really care if this is gonna be red flags or toxic or whatever. I'm gonna get it. Di yue ka jama do yue be ba ka chi chi lu ka chu chu mo mo hla lo pa lo me cheese ka so de ta san lu shi de tu ye toh la de chin lan di ko la wa myo me amat ta me ma amat ta ya khan la chat de la la tha sai lan mo win sa bo jai de tu ne la that kwa sa pi pe pat ta pa chit de sai ne tok ka ta nga ga ane atwat breakfast ba ta ta pa chit la ya la nga ma tu ko a shan be na me ta pi pyo pai de mi shi lu we ja de ma so sai de lo po phan me na me ta pi pyo pai de mi shi lu we lip so ma kho kho pi na me na me ta pi pyo pai de mi shi tu ti le ba ko pi chit de figure san je na me ta pi pyo pai de mi shiချလုံးအကြီးလုံးလို့ဒီလိုမျိုးနေနေတာအဲ့လိုစကားလေးတင်နေအသေးနှလုံးကိုချွေနေမှာလိုချင်တာရအောင်ယူမလုံးဝကမတွေ့ဝေးပါဟဲ့ဒီမှာအချစ်ဆိုတာကလေးပြမလားလိုချင်တဲ့တကယ်ကိုအရန်ကိုလိုချင်တဲ့တကယ်လို့အဲ့ဒီသူကငါ့အတွက်အဆုံးသမဟုတ်ခဲ့ဘူးဆိုရင်လေပိုင်ဆိုင်ရမဖြစ်ပဲအချစ်ဆိုတာကဘယ်လိုဖြစ်လဲပိတ်ထားတဲ့စီးတွေကိုဖက်ပြီးတော့ရအောင်ခိုးဝင်မယ်ပတ်စံနဲ့ဝယ်လို့မရတဲ့သူများအိမ်ကအရှုပ်လို့ပဲဖြစ်ဖြစ်ချင်းနဲ့ယူရတာနည်းနည်းလေးတော့လုပ်ဖို့တယ်မပိုင်ဆိုင်ရရဲ့အချစ်ကကြီးကြောင်ရဲ့ notes လို့ပဲစုံနဲ့အဝင်သွားတော့မှအရှင်ကဆွဲနှုတ်ရုံပဲ no ဒိုလေးမျက်ရည်နဲ့မျက်ခွက်ပဲနောက်ွက်ကတိတ်တခိုးလေးသူ့ကို switch ဖက်တွေနောက်ပိုင်းမှာပေါက်တဲ့ကြကပို့ပြီးတော့ဆွမ်းထက်တယ်ဒီတိုင်းလေးကျင်းနဲ့ပါတဲ့အဆက်တွေတော့မဖြတ်နဲ့ချစ်လိုက်ရလိုက်ငါမသူ့ကိုအရန်ပဲနာမည်တက်ပြီးပြောပိုက်တယ်မရှိလူဝေကြားထဲမှာစုံဆိုင်တဲ့လို့ပုတ်ဖမ်းမယ်နာမည်တက်ပြီးပြောပိုက်တယ်မရှိလူဝေလစ်ပြီးဆိုမခုတ်ခုတ်ပြီးနမ်းမယ်နာမည်တက်ပြီးပြောပိုက်တယ်မရှိတိတ်တိတ်လေးပဲခေါ်ပြီးချစ်တဲ့ figure စမ်းကြနာမည်